ကဲတာဘရင်ဥစ္စာကိုကဲတာဘရင်ကိုပေးပါတဲ့ဖယားသခင်ဥစ္စာကိုဖယားခင်ကိုပေးပါယေရှုကမိန့်တော်မူတယ်ကဲတာဘရင်ရဲ့ပုံပါတဲ့အတွက်ဘယ်သူနဲ့ဆိုင်လဲဆိုကဲတာဘရင်နဲ့ဆိုင်တာဖြစ်တယ်ဒါဆိုဖယားရဲ့ဥစ္စာလို့ပြောလိုက်တာနဲ့ဆယ်ဖို့တဖို့တစ်ခုတည်းကိုပြောနေခြင်းမဟုတ်ပါဘူးဖယားခင်ပုံတရံတော်နဲ့ဖန်ဆင်းထားတဲ့တင်နဲ့ကျွန်ုပ်ကိုပြောနေခြင်းဖြစ်တယ်ကိုရိန္သုဩဝါဒစာပထမဆောင်အခန်းကြီး6အငယ်20မှာတင်တို့ဒီအဖိုးနဲ့ဝယ်တော်မူတော့သူဖြစ်သောကြောင့်ဘုရားခင်ပိုင်တော်မူတော့ဒါကိုဘယ်သူပိုင်တယ်လဲဆိုကဲတာဘရင်ပုံပါကဲတာဘရင်ပိုင်တာဖြစ်တယ်တင်နဲ့ကျွန်တော်ကိုအဖိုးနဲ့ဝယ်ထားတာဖြစ်တဲ့အတွက်ဘယ်သူပိုင်တယ်လဲလို့ပြောရင်ဘုရားခင်ပိုင်တာဖြစ်တယ်ဒါဆိုမိတ်ဆွေနဲ့ကျွန်တော်ကဇေဘုတပုပေးပြီးခြေနဲ့ရမယ်အသက်တာမဟုတ်ဘူးဒါကြောင့်ဒီလိုပြောပါတယ်တင်တို့ဒီတဲ့ဤလောကကြီးအလင်းဘာတော့လဲဆိုဖယားခင်ဘုန်းတော်တင်ရှားဖို့တင်နဲ့ကျွန်ုပ်ရဲ့အသက်ရဲ့အလင်းလင်းမှုဖြစ်တယ်တင်နဲ့ကျွန်ုပ်ရဲ့အသက်ရဲ့အလင်းလင်းမှုဖြစ်တယ်ကျွန်တော်အသက်မီးစာကတပြေးပြေးကုန်သွားမှာအချိန်တိုင်းဒီပြောင်းနိုင်လေးရလဲအည်ပျော်ပြီးကုန်သွားမှာပဲဒီလိုပဲတင်နဲ့ကျွန်ုပ်ရဲ့ကိုယ်ခန္ဓာစိတ်ဝိညာဉ်အပြင်ဘုရားခင်ဘုန်းတော်တင်ရှားဖို့ဖြစ်တယ်မိတ်ဆွေတင်နဲ့ကျွန်ုပ်ကိုဘုရားခင်ပေးထားတဲ့ဒီအသက်ရဲ့အလင်းကအမောင်တုကိုလင်းဖို့အမောင်တုကိုပြိုကွင်းဖို့အလင်းလင်းဖို့ဖြစ်ပါတယ်ဒါတော့ချက်တော်သမားမိတ်ဆွေအလင်းတည်သွားရင်အမောင်တုလွှမ်းမိုးသွားတယ်ဒီလိုပဲမနဲ့အလင်းရောင်ထွက်လာတဲ့အခါမှာအမောင်တုကပြေးရတာဒီဒါကြောင့်ချက်တော်သမားမိတ်ဆွေတင်နဲ့ကျွန်ုပ်ဤလောကမှာဘုရားခင်အသက်ရှင်စေတာကမောင်မိုက်ဖြစ်နေတဲ့ဤလောကကြီးမှာအလင်းလင်းဖို့ဖြစ်ပါတယ်ဒါကြောင့်ကဲတာဘရင်ရဲ့ဥစ္စာကိုကဲတာဘရင်ကိုအပ်ပေးပါတဲ့ဒါဆိုဖယားခင်နဲ့ဆိုင်တဲ့ဥစ္စာလို့ပြောဇေဘုတဘုတစ်ခုတည်းမဟုတ်ပဲတင်နဲ့ကျွန်ုပ်ရဲ့ခန္ဓာစိတ်ဝိညာဉ်အပြင်ဖယားသခင်ရဲ့ဘုန်းတော်ထင်ရှားဖို့ဖြစ်ပါတယ်ကျွန်တော်တို့ရဲ့ခန္ဓာနဲ့ကျွန်တော်တို့ပိုင်ဆိုင်သမျှအားလုံးကိုပိုင်တာဘာလို့လဲဆိုဖယားသခင်ကိုယ်တိုင်ဖြစ်ပါတယ်ဒါကြောင့်ဒီနေ့ကျွန်တော်တို့ကိုပိုင်တဲ့ထိုဖယားသခင်ကိုမျှော်လင့်ပြီးကျွန်တော်တို့ရှိတဲ့နေရာမှာအကောင်းဆုံးအသက်ရဲ့အလင်းကိုလင်းဖို့ဖြစ်ပါတယ်အသက်မိစာမကုန်ခင်မှာတင်းနဲ့ကျွန်တော်ဤလောကအတွက်ကျွန်တော်တို့ဤလောကကြီးကိုအလင်းလင်းဖို့ဖြစ်ပါတယ်တင်တို့ဒီဤလောကကြီးအလင်းဖြစ်တယ်လို့နှုတ်ကပတ်တော်ကပြောတဲ့အတွက်ဒီနေ့တင်နဲ့ကျွန်တော်မောင်မိုက်ကိုဖြိုခွင်းဖို့လင်းဖို့ရန်အတွက်ဤလောကမှာဘုရားခင်ထားတာဖြစ်တယ်ကြားနာတဲ့တမမိတ်ဆွေများအသက်တာကိုပြန်တည်ဆောက်ပြီးကျွန်တော်တို့ပတ်ဝန်းကျင်အတွက်အလင်းဖြစ်စားဖြစ်အသက်ရှင်ကြရအောင်လို့နှုတ်ကပတ်တော်နဲ့အနေနဲ့ခွာပေးခြင်းနဲ့ကဲတာဘင်နဲ့ဆိုင်တဲ့အားကိုကဲတာဘင်ကိုအပ်ပါဖယားသခင်ဆိုင်တဲ့ဖယားသခင်ပိုင်တဲ့တင်းရဲ့ကိုယ်ခန္ဓာနဲ့စိတ်ဝိညာဉ်ကိုဖယားသခင်ရဲ့ဘုန်းတော်အဖို့အသက်ရှင်ပါလို့မေတ္တာနဲ့တိုက်တွန်းခြင်းနဲ့ရောက်ချင်းစီတိုင်းကိုဖယားခင်ကောင်းကြီးပေးပါစေ။